မင်္ဂလာပါအခုကျွန်တော်တို့လေ့လာမယ့်သင်ခန်းစာလေးက Debtor agent တို့ကျွန်တော်တို့ဘယ်လိုတွေတည်ဆောက်မလဲပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်က control နဲ့ n လေးနဲ့နှိပ်ပြီးတော့ workbook အသစ်လေးခေါ်လိုက်မယ်ပြီးတော့မှ data เนาะ data တွေကမှ new query အဲ့တော့ from file from workbook ဆိုတဲ့ဟာလေးပြီးတော့မှကျွန်တော်ကเนาะဒီ main database တွေကနေမှကျွန်တော်က journal ledger ကိုလမ်းပြီးတော့ခေါ်မယ်ဒီမှာကျွန်တော် Debtor agent တည်ဆောက်မယ်เนาะအဲ့တော့ဟုတ်ပြီเนาะ channel လေကြာเนาะသူလုံးဝ load to ဆိုပြီး connection လေးပဲယူမယ်เนาะဟုတ်ပြီ only connection ပဲအဲ့တော့ကျွန်တော် power query editor တွေကိုတွားလိုက်မယ်တွားပြီးတော့ဒီဘက် query လေးကိုဖွင့်ဒါလေးကိုကျွန်တော် copy ကူးလိုက်မယ်เนาะ control C control V เนาะအဲ့တော့ပြီးတော့မှဒီပထမဟာလေးเนาะပထမဟာလေးကိုကျွန်တော်ဘယ်လိုလုပ်မလဲဆိုနာမည်လေးချိန်လိုက်မယ် AR VA LAS CA balance ဆိုပြီးတော့နာမည်လေးချိန်လိုက်တယ်ချိန်ပြီးတော့ဒီထဲကကျွန်တော်လိုချင်တာတွေစစ်ထုတ်မယ်ကျွန်တော် invoice သိချင်တယ်ပြီးတော့မှကျွန်တော် main account သိချင်တယ်ပြီးတော့ကျွန်တော်ကเนาะ balance သိချင်တယ်ပြီးတော့မှဒီ column header ကနေ right click ထောက်ပြီးတော့ remove other column ဆိုပြီးကြံတဲ့ဟာတွေဖယ်လိုက်မယ်ပြီးတော့ကျွန်တော် main account ထဲကနေเนาะ select all ကိုဖယ်မယ် account receivable ဆိုတာလေးကို ticket လေး on လိုက်မယ် okay ဒါလေးကိုပဲသိချင်တယ်ပြီးတော့ဒီမှာ group ဆိုတာလေးရှိတယ် group ဖွဲ့မယ်เนาะ group မှာကျွန်တော် bank group ဆိုတဲ့ဟာလေးလုပ်မယ်အဲ့တော့ကျွန်တော် invoice ကို group ဖွဲ့မယ်ပြီးတော့ add မယ်နောက်တစ်ခုကဘာကို group လုပ်မလဲ main account ကို group လုပ်မယ်အဲ့တော့ဒီကောင်လေးကိုเนาะ column name လေးကို BALASE balance ဆိုပြီးလုပ်မယ်တဲ့ပြီးတော့မှ sum row เนาะ sum row ဆိုပြီးတော့ဒီမှာကျွန်တော်က balance လေးကိုထည့်လိုက်မယ်ပေါင်းမယ် column လေး okay ဆိုပြီးလုပ်လိုက်ဟုတ်ပြီအဲ့ဒီအချိန်မှာရပြီဆိုတော့ကျွန်တော်ကဒီမှာเนาะဒီ balance 0ဆိုတဲ့ဟာကိုကျွန်တော် filter လေးဖယ်လိုက်မယ်okay ဒီလိုလေးရပြီဟုတ်ပြီအဲ့ဒါဆိုလို့ရင်เนาะ AR balance ရပြီအဲ့တော့ကျွန်တော်ကဒီ journal ledger 2ကိုเนาะကျွန်တော်ကဘာလဲဆိုတော့ကျွန်တော်က save date ကိုရှာမယ် SALE save date เนาะ save date ကိုရှာမယ်ပေါ့အဲ့တော့ save date ကိုရှာမယ်ဆိုတော့ကျွန်တော်ကဘာတွေเนาะကျွန်တော်ကဘာတွေကိုယူမှာလဲဆိုတော့ကျွန်တော်က main account ယူမယ်အဲ့တော့ကျွန်တော်လိုချင်တာက date လိုချင်တယ် invoice လိုချင်တယ်เนาะပြီးတော့ name เนาะမောင်ဆိုတာ name ကိုလိုချင်တယ် main account ကိုလိုချင်တယ်ဒါပဲပြီးတော့ကြံတဲ့ဟာတွေကိုကျွန်တော်ကเนาะ remove to other ဆိုပြီးတော့လုပ်လိုက်မယ်လုပ်ပြီးတော့မှကျွန်တော်ကဒီ main account เนาะဒီ main account မှာကျွန်တော်ကဘာကို select မှတ်မှာလဲဆို save ဆိုတဲ့ဟာကိုပဲเนาะကျွန်တော်က filter ထည့်လိုက်မယ် okay save ဆိုတဲ့ဟာလေးကိုကျွန်တော်တို့ကရပြီเนาะအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒါရောင်းလိုက်တဲ့ date တွေပေါ့เนาะဒါကျွန်တော်တို့ရောင်းလိုက်တဲ့ date တွေကိုရပြီအဲ့တော့ဒီ save date နဲ့ကျွန်တော်တို့က AR balance ကိုကျွန်တော်တို့က relation ချိန်မယ်เนาะအဲ့တော့ရှေ့ပိုင်းမှာကျွန်တော်တို့เนาะဒီ data model လေးကိုလည်းကျွန်တော်လေ့လာပြီးသားတွေ့မယ်အဲ့တော့ကျွန်တော်တို့ချိန်မဲ့ connection ကဘာလဲဆိုတော့ကျွန်တော်တို့ကဒီကောင်လေးเนาะဒီ invoice နဲ့ဟိုဘက်မှာ invoice နဲ့ကိုကျွန်တော်တို့ relation ချိန်မယ်အဲ့တော့ကျွန်တော်ကဘာကိုသိချင်တာလဲဆိုတော့เนาะကျွန်တော်ကဒီကောင်เนาะဒီ AR balance ကိုကျွန်တော်က left မှာထားမယ်ဒါမှကျွန်တော်တို့က0 balance တွေမပေါ်ခြင်းလို့เนาะအဲ့တော့ကျွန်တော် left join property လုပ်မယ်เนาะအဲ့တော့ကျွန်တော်က mask query လေးကိုနှိပ်လိုက်မယ် mask query as new เนาะ new လေးခေါ်မယ်အဲ့တော့ဒီ account balance ပြီးတော့မှကျွန်တော်ကเนาะဒီက save date ရပါနဲ့ဆိုတော့ anti date နဲ့เนาะဒီ invoice နဲ့ချိန်မယ်တော့เนาะ left outer ကျွန်တော် left เนาะဒီဘယ်ဘက်ချမ်းကတူတဲ့ဟာနဲ့ပဲဆိုတော့เนาะဒီမှာဆို S001 ကပေါင်ချာကျေသွားပြီကျေသွားတာမသိချင်လို့မျိုးကျွန်တော်က left outer เนาะ join property လေးနဲ့ကျွန်တော်ကချိန်လိုက်မယ်ဟုတ်ပြီအဲ့တော့ဒီ table လေးကို extend လုပ်မယ်ပြီးတော့မှဒီမှာเนาะ prefix ဆိုတဲ့ဟာကိုမသိချင်လို့ကျွန်တော် ticket လေးဖယ်လိုက်မယ်ကျွန်တော်ကလိုချင်တာ date လိုချင်တယ်ရတယ် invoice ကတော့မလိုတော့ဘူးအဲ့တော့ကျွန်တော်ကเนาะ main account လဲတကယ်ဆိုရင်တော့မလိုတော့ဘူးဟုတ်ပြီကျွန်တော် okay လေးနှိပ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်နာမည်ရပြီအဲ့တော့ date ကိုเนาะဒီရှေ့မှာပို့မယ်အဲ့တော့ date ရဲ့မောင်ရဲ့ဟုတ်ပြီ invoice ရဲ့ရပြီเนาะဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဟာကိုရပြီအဲ့တော့ main account လဲကျွန်တော်ကမသိချင်တော့ဘူးဟုတ်ပြီเนาะဒါလေးကိုကျွန်တော်က delete လုပ်လိုက်မယ်ပြီးတော့မှဒီမှာเนาะဒီ date column လေးကိုကျွန်တော်က add လိုက်မယ်เนาะ date column လေးကို select မှတ်လိုက်မယ်မှတ်ပြီးမှအပေါ်မှာ add column ဆိုတာရှိတယ်ပြီးတော့မှဒီမှာ date ပြီးတော့မှ age ဆိုတဲ့ဟာလေးเนาะကျွန်တော် age ဆိုတဲ့ဟာလေးဒါအဲ့ဒီဟာလေးကိုကျွန်တော်ကเนาะပြီးတော့ transform လုပ်မယ်ဘာလုပ်မလဲဆိုတော့เนาะကျွန်တော် whole number လုပ်လိုက်မယ်whole number okay whole number ဆိုတဲ့ဟာလေးရသွားပြီရပြီဆိုတော့အဲ့မှာကျွန်တော်ကเนาะ
နောက်ထပ်ဘာဆက်လုပ်မလဲဆိုတော့တဲ့ကျွန်တော်ကဒီမှာဆိုရင် add column ပဲဒီမှာကျတော့ conditional column လုပ်မယ်နော်အဲ့တော့ conditional column ဆိုပြီးတော့လုပ်မယ်အဲ့တော့ conditional column လေးကိုနှိပ်လိုက်မယ်အဲ့တော့ column name ကထားပါတော့နော် agent ပေါ့နော် DEBTOR debtor AGING agent နော် agent နော် h ဒီကောင်ကဒါတဲ့နော်သူကဘာလဲဆိုတော့တဲ့ကျွန်တော်တို့က less than နော်30နော်30ဆိုတာကရက်30ပေါ့နော်ရက်30ထက်တာတဲ့ကျွန်တော်တို့ကငယ်လို့ရှိရင်သူကထားပါတော့no DUE no juice ဆိုပြီးတော့လုပ်လိုက်မယ်အဲ့ဒါပြီးတော့နော်ဒီ age ပဲဒီကောင်က less than equal ပေါ့နော်ငယ်လဲငယ်မယ်ညီလဲညီမယ်ပေါ့နော်ဒါ30ထက်30နဲ့ညီမယ်ပေါ့နော်30နဲ့ညီလဲညီမယ်ငယ်လဲငယ်မယ်အဲ့ဒါဆိုလို့ရှိရင်တော့တဲ့သူကောင်ကထားပါတော့ဒီကောင်က1ဟုတ်ပြီဒီမှာဆိုတော့ကျွန်တော်တို့ကတဲ့ is เนาะless than or equal ပေါ့เนาะ less than or equal ဆိုရင်ကျွန်တော်30ထည့်လိုက်မယ်ဒီမှာဆိုရင်ထားပါတော့ကျွန်တော်ကထားပါเนาะတစ်ကနဲ့30 DAYS day ကြားမှာရှိရပေါ့เนาะအဲ့လိုပဲနောက်ထပ်ဒီမှာ h လေးကိုပဲကျွန်တော်ကဆက်ထည့်မယ်သူဆိုလဲအဲ့လိုပဲเนาะless than or equal ဒီကောင်ဆိုရင်ထားပါတော့เนาะ60ထက်နဲ့ညီလဲညီမယ်ငယ်လဲငယ်တယ်ပေါ့နော်အညီရတောင်းတစ်ခုခုပေါ့နော်အဲ့ဒါဆိုရင်လည်းသူကဘယ်လိုလဲဆိုလို့ရှိရင်တဲ့30တက်ထားပါတော့ဒီကောင်က60 DAYS day ဆိုပြီးတော့ကျွန်တော်ကထည့်လိုက်မယ်အဲ့လိုပဲနောက်ထပ်နော် h ကိုထည့်မယ်အဲ့လိုပဲဒီကောင်ကless than or equal to ဒီကောင်ရတော့60ပေါ့နော်ရက်ပေါင်း60ထက်ညီတာဒါမှမဟုတ်ရှင်ငယ်တာဆိုလို့ရှိရင်လည်းကျွန်တော်က60တက်နော်60 DAYS day ဆိုပြီးတော့လုပ်လိုက်မယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကနော်8နော်ဒီကောင်ကတဲ့less than or equal ထားပါနော်120အဲ့တော့120ဆိုလို့ရှိရင်သူကဘယ်လိုလဲဆိုတော့နော်60တက်120 DAYS day เนาะဒါ overview ဒါအောက်ပုတ်ကိုတော့နေတယ်အဲ့တော့အဲ့ဒါပြီးတော့မှเนาะ h เนาะဒီကောင်ကပါလဲ greater than ကျွန်တော်ကဒီမှာပိတ်လိုက်မယ်เนาะ120ထက်သာကြီးလို့ရှိရင်เนาะကျွန်တော်ရက်ပေါင်းထားပါတော့120 PLUS เนาะ plus ဆိုပြီးတော့ okay လေးနှိပ်လိုက်မယ်okay เนาะဒါဆိုရင် तू က120 plus ထဲကိုဝင်နေเนาะရက်ပေါင်းကတော်တော်ကြီးကိုကြာနေပြီပေါ့အခုလိုပုံစံလေးရမယ်ဟုတ်ပြီအဲ့လိုပုံစံလေးရပြီဆိုရင်ကျွန်တော်ဒီမှာဘာကိုဖယ်တော့မလဲဒီ a ဆိုတာကိုကျွန်တော်ကမသိကျင်တော့ဘူးเนาะ a ဆိုတာကိုမသိကျင်တော့ဘူးအဲ့တော့ဒါလေးကိုကျွန်တော်က okay ဒါသိကျင်လဲရတယ်เนาะမသိကျင်လဲရကိစ္စတော့မရှိဘူးဒီတိုင်းလေးထားလိုက်မယ်အဲ့ဒါပြီးတော့သူ့ကိုเนาะကျွန်တော်က home ထဲကိုသွားမယ်เนาะ close and close to ဆိုရင်တော့နာမည်လေးတောင်မချိန်လိုက်ရဘူးเนาะဒါပါတော့ကျွန်တော် load ဆိုပြီးเนาะ table လေးစောက်လိုက်မယ် okay ကျွန်တော်သူ့ကိုเนาะနာမည်လေးချိန်လိုက်မယ် right click လေးထောက်ပြီးတော့เนาะဒီမှာ rename ထားပါတော့ debtor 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 AGING เนาะ debtor agent ဆိုပြီးတော့ဟုတ်ပြီအဲ့တော့ဒီကောင်လေးကိုကျွန်တော်เนาะဒီကောင်လေးကိုကျွန်တော်ကเนาะ insert တဲ့ကเนาะ python table တွေကိုသွားမယ်သွားပြီးတော့မှเนาะ existing worksheet ဆိုတဲ့ဟာလေးပဲလုပ်လိုက်အဲ့တော့ဒီမှာကျွန်တော်ကเนาะဘာကိုထည့်မှာလဲဆိုတော့ကျွန်တော်က date တောင်တကယ်ဆိုမသိချင်ဘူးเนาะ date တွေကလည်းသိဖို့မလိုတော့အဲ့တော့ကျွန်တော်ဒီထဲကိုပြန်သွားလိုက်မယ်သွားပြီးတော့ကျွန်တော်ကဒီ date ကိုเนาะကျွန်တော် delete လုပ်လိုက်တော့မယ်ဒါရသွားပြီဟုတ်ပြီအဲ့တော့ allows to okay ပြီးတော့เนาะဒီ python ကိုလည်းကျွန်တော် refresh တစ်ချက်လုပ်လိုက်မယ်เนาะဟုတ်ပြီကျွန်တော်က name ကိုထည့်မယ်เนาะပြီးတော့ invoice ကိုထည့်မယ်ပြီးတော့เนาะဒီ agent เนาะ agent ဆိုတဲ့ဟာเนาะagent ဆိုတဲ့ဟာကိုကျွန်တော်ကเนาะ column ထဲကိုထည့်လိုက်မယ်ပြီးတော့ balance ကိုကျွန်တော်ကဒီမှာထည့်လိုက်မယ် okay ဒါကကျွန်တော် debtor agent လို့ခေါ်တယ်เนาะပြီးတော့ဒီကောင်းကိုကျွန်တော်ကเนาะဒီကเนาะ value fee setting တွေကိုသွားမယ်ဒီမှာ format ကိုချိန်မယ်เนาะaccount လေးလုပ်လိုက်မယ်ပြီးတော့မှဒီမှာ okay လေးလုပ်လိုက်မယ် okay เนาะအခုလိုပုံစံလေးပေါ့
ဟုတ်ပြီဒါ debtor agent လုပ်တယ်နော်အဲ့တော့ကျွန်တော်သူကဒါ120ဆိုတာလေးခက်နေလို့ဗောနော်အဲ့တော့ကျွန်တော်ကဟုတ်ပြီနော်ကျွန်တော် date ကိုကျွန်တော်က change ကြည့်မယ်အဲ့ date ကို change မယ်ဆိုကျွန်တော် လောတယ်နော် save date ဘုတ်ကနေတွားပြီးတော့ကျွန်တော် change မယ်နော်အဲ့တော့ကျွန်တော်ကဘယ်ကိုသွားမှလဲဆိုတော့နော် save date ဘုတ်ကိုဖွင့်ရမယ်အဲ့ဒီတော့ save date ဘုတ်ကိုနော် save date ဘုတ်ကိုသွားမယ်လောဟိုရှေ့က report တွေကတော့မှန်ခဲ့ပြီးသားเนาะအခုဒါကကျွန်တော် debtor agent ကိုတွားကျင်တာမို့လို့အဲ့ဒီတော့အခုကကျွန်တော်တို့ကလော9လပိုင်းကိုရောက်နေတယ်9လပိုင်းကိုရောက်နေဆိုတော့တဲ့ဒီကောင်เนาะဒီကောင်ကိုကျွန်တော်ကဘယ်ထဲမှာထည့်လိုက်မလဲဆိုရင်ဒီကောင်က1လပိုင်းမှာထားမယ်နဲ့เนาะ3ကိုကြတော့ဒီကောင်ကိုကျွန်တော်ကเนาะထားပါတော့4လပိုင်းမှာထားလိုက်မယ်เนาะဒီကောင်ကိုကျွန်တော်ကဘယ်မှာထားလိုက်မလဲဆိုတော့9လပိုင်းမှာထားလိုက်မယ်เนาะဟုတ်ပြီကျွန်တော်အရင်ဆုံးစေးလိုက်မယ်စေးပြီးတော့ကျွန်တော်ဒီဘက်က channel ledger လေးကိုကျွန်တော်เนาะrefresh လုပ်လိုက်မယ်စေး ledger လေးဟုတ်ပြီကျွန်တော်စေးလိုက်မယ်စေးပြီးတော့ဒါကိုပိတ်လိုက်တော့မယ်เนาะဟုတ်ပြီပိတ်ပြီးတော့မှဒီဘက်ကเนาะဒါလေးကိုကျွန်တော်က refresh တစ်ချက်ပြန်လုပ်မယ်เนาะဒီ channel ledger လေးကိုအဲ့တော့ channel ledger လေးကိုကျွန်တော် refresh လုပ်လိုက်တယ် okay ရပြီเนาะအဲ့တော့ဒါလေးကိုစေးလိုက်မယ်စေးပြီးတော့မှဟုတ်ပြီเนาะကျွန်တော်ကဒီကကောင်းနေเนาะဒီမှာကျွန်တော်ခေါ်ထားတဲ့ဟာတွေကိုတဲ့ကျွန်တော်ကဒီမှာ data တွေကိုเนาะ refresh တစ်ချက်လုပ်ကြည့်လိုက်မယ် okay เนาะ refresh လုပ်လိုက်တာဒီမှာเนาะ auto change သွားပြီเนาะကျွန်တော်တို့ရဲ့ဟာလေးတွေအဲ့တော့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကเนาะ pivot table ကိုလာမယ်ဒီကောင်ကိုလည်းကျွန်တော် refresh လုပ်လိုက်ရုံပဲokay အခုလိုပုံစံလေးရမယ်ကျွန်တော်တို့ဒီမှာကျွန်တော်ကိုလိုချင်တဲ့ဟာလေးเนาะ debtor agent လိုက်ကျွန်တော်တို့ဘောင်းကြတစ်စောင်းချင်းလိုက်ကိုကျွန်တော်တို့ကရမယ်အဲ့တော့ဒီမှာ column လေးတွေနေရာရွှေ့ခြင်းရွှေ့ပေါ့เนาะနေရာလေးကိုကျွန်တော်ကဒီမှာရွှေ့လိုက်မယ်ပြီးတော့ဒီကောင်ကိုဒီနောက်မှာရွှေ့မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကเนาะ design နဲ့ကသွားမယ် design နဲ့ကသူတို့နည်းနည်းလေး format လေးကြည့်ကောင်းတဲ့ဟာလေးokay เนาะအဲ့မှာထားလိုက်မယ်ထားပြီးတော့မှเนาะဒီကောင်ကကျွန်တော်က grand total ကသူကအပေါ်မှာရောက်နေလားလို့เนาะ grand total ကတဲ့အပေါ်မှာရောက်နေတယ်အဲ့တော့ဒီsub total ကအပေါ်မှာเนาะ sub total ကိုကျွန်တော်က bottom ကိုရွှေ့လိုက်မယ်okay เนาะဒါဆိုသူကဘောင်းကြတစ်ခုတည်းရှိလို့เนาะပြီးတော့မှကျွန်တော် right click လေးထောက်လိုက်မယ်เนาะpivot tab option လေးကိုကျွန်တော်ကเนาะ auto fit ဆိုတဲ့ဟာလေးကိုလုပ်လိုက်မယ်ဟုတ်ပြီပြီးတော့မှဒီအပေါ်ဟာလေးကိုเนาะအပေါ်ဟာလေးကိုကျွန်တော်က hide လိုက်မယ်အခုလိုပုံစံ agent လေးရမယ်เนาะဟုတ်ကဲ့ပါဒါဆိုလို့ရှိရင်เนาะကျွန်တော်တို့က debtor agent ကိုတိဆောက်သွားတာတွေ့တယ်အဲ့တော့เนาะcreditor agent ကိုတော့ကျွန်တော်တို့ဒါတင်တဲ့တင်သားတွေကိုယ်တိုင်လုပ်ပါလို့ကျွန်တော်ကတိုက်တွန်းကြပါတယ်အဲ့တော့ဒီကောင်က DBDO က debtor agent debtor agent report debtor agent report ဟုတ်ပြီเนาะဒါကောင်က debtor agent report ပါသူကလည်းသူ auto เนาะသူကကျွန်တော် refresh တစ်ချက်ခေါ်လိုက်တာနဲ့ auto တက်နေမှာပေါ့control V ဟုတ်ကဲ့ပါကျွန်တော်တို့ဒီသင်ခန်းစာလေးကိုနားလည်မယ်ထင်တယ်အဲ့တော့ဒီကောင်ကို rename လေးချိန်လိုက်မယ် DBDO က debtor agent debtor agent เนาะဒီကောင်ကပါလဲဒီကောင်ကဘယ်ဟာတော့အဲ့တော့ကျွန်တော်လောတယ်เนาะdata တွေက connection show query ကိုတွန်းဖွင့်လိုက်မယ် only debtor agent တစ်ခုပဲကျွန်တော်ခေါ်ထားเนาะဒါကြီးဒါမလို့เนาะ delete လုပ်လိုက်မယ်ဟုတ်ကဲ့เนาะ save date ကရတယ်ကျွန်တော် connection ရရုံပဲเนาะကျွန်တော်တိဆောက်ဆရာမလို့အဲ့တော့ဒီကောင်ဆိုလည်းမလို့ဘူးဒါလေးပဲအဲ့တော့ဒါလေးကတော့လိုရယ်เนาะဒါလေးကrename ဆိုပြီးတော့ကျွန်တော်က DAD เนาะ data ဆိုပြီးပေးလိုက်မယ် okay အဲ့ဒါဆိုရင်เนาะအခုကျွန်တော်တို့เนาะဒီ file လေးကို save လိုက်မယ်အဲ့တော့ browser ထဲကိုသွားမယ်
အဲ့တော့ကျွန်တော်ကเนาะဒီ account ဒီတွေကိုဝင်လိုက်မယ်အဲ့တော့ဒီနေရာမှာပဲ debtor agent เนาะ DEBTO က debtor AGING debtor agent ဆိုပြီးတော့ဟုတ်ပြီเนาะအခုလိုပုံစံလေးဒါဆိုရင်ကျွန်တော်တို့ရဲ့ debtor agent report လေးကိုရရှိမှာဖြစ်တယ်အဲ့တော့ဒီမှာကျွန်တော်ကเนาะ design လေးကိုတဲ့အဲ့တော့ဒီ analyze တော့ design တွေကကျွန်တော်ကဘာ change မလဲဆိုတော့ layout မှာကျွန်တော်က outlet ဆိုတာလေးကို change နေတယ်ဒီတိုင်းလေး change လိုက်မယ်เนาะ outlet အဲ့လိုပုံစံလေး change လိုက်မယ်အဲ့တော့ကျွန်တော်က rule တွေကနေ grid line လေးတွေကိုဖယ်လိုက်မယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်သင်ခန်းစာတွေမှာပြန်လည်ဆုံတွေ့ပါမယ်